မင်္ဂလာပါစင်ချီဖင်ပရိုဒက်ရှင်မှမြန်မာရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားကောင်းတွေကိုရေးချိန်အခါနဲ့တင်ဆက်ပြသပေးသွားမှာဖြစ်လို့အစီအစဉ်ကောင်းတွေကိုလက်လွတ်မသွားရအောင် Subscribe button လေးကိုနှိပ်ပြီးခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်နော်ကဲလို့ဒါဆရာကြီးက IPG ကိုဖိုင်အောင်မဖြတ်ပြစ်လိုက်ဘူးဆိုတာသိကြရင်တော့အားလုံးတက်တည်ပြနိုင်မဲ့တက်တည်တခုပါတင်းငွေကလေးညာထီရုံးကန်းထဲမှာရှိနေပြီများတမင်ချိန်ဆွဲတော်မဟုတ်ဘူးဆိုပေမဲ့ဒီနေ့ကတောက်ကြနေဖြစ်နေတာပါတို့တွေကန်းကောင်းတာပဲအဲ့ဒီတက်တည်ကိုဝင်ယူဖို့ကြိုးစားမယ်ဆိုရင်တော့ဆီယမားတွေကိုယ်တိုင်ကြောင်စီကန်းနေအများကြီးချုပ်ပေါက်ရတော့မှာပဲဒီကိစ္စကတကယ်ပဲအဲ့လောက်ကြီးထိုက်တန်နေတဲ့ချေထူးဆန်းဆန်းအင်တာနက်မိလို့ဒီရင်းအောက်ကကုမန်နေရဆိုရင်ဒီဒရင်းကပထမဆုံးချိန်ဖြစ်နိုင်တာပေါ့နော်ဗျာလွန်ခဲ့တဲ့6လလောက်ကမှာဒီ6လမှုစဖြစ်ခဲ့ဆိုတဲ့သဘောပေါ့လွန်ခဲ့တဲ့6လအကြောင်းမှာကွယ်လွန်မှုနဲ့ဆရာမတယောက်မှမရှိဘူးခဏလေးHello ဆရာမြတ်ပါရှင်ခဏလောက်စကားပြောလို့ရမလားဆရာရပါတယ်မြတ်ပြောပါဒီချိန်မှာဖုန်းဆက်ရတာအားနာပါတယ်ဆရာမြတ်တခုလောက်စဉ်းစားကြည့်ပေးပါလွန်ခဲ့တဲ့6လဒီเจ้าမှာထူးထူးခြားခြားဘာတွေရရှိခဲ့လဲဆရာလွန်ခဲ့တဲ့6လကလွန်ခဲ့တဲ့6လကဘာမှမရှိပါဘူးမြတ်တေချာစစ်စားကြည့်ပါအောင်ဆရာ။ကျောင်းမှာတခုခုထူးခြားရှိလို့ရှိမှာပါ။ဘာတွေဖြစ်ခဲ့လဲဆိုတာမပြောတတ်ပေမဲ့ထူးခြားတခုရှိနေရလို့ခံစားရလို့ပါ။ပြဿနာမှမရှိတာတော့တေချာပါရဲ့မြတ်။အရှင်ကျောင်းဆရာမကြီးပင်ဆင်ယူသွားတော့မှလည်းအေးအေးဆေးဆေးပါပဲ။ဘာပြဿနာမှမရှိလိုက်ပါအောင်။ရှင်။လွန်ခဲ့တဲ့6လအရှင်ကျောင်းဆရာမကြီးပင်ဆင်ယူရဟုတ်လား။ဟုတ်တယ်လေမြတ်။ဒါပေမဲ့သူကအခုသူ့နေမှာသူအေးအေးဆေးဆေးရှိနေတာပဲလေ
တခြားဘာပြဿနာမှရှိတယ်လို့လည်းမကြမိပါဘူးကျေးဇူးတင်ပါတယ်ဆရာလုံခဲ့တဲ့6လအရင်ကြောင်းဆရာမကြီးပင်စင်ယူသွားတယ်ဒါဆိုအခုပြောင်းလာတဲ့ကြောင်းဆရာရဲ့ဒီကြောင်းကိုရောက်မှ6လမှုတွေစဖြစ်ခဲ့တာတိုက်ဆိုင်မှုဆိုရင်လည်းအရင်ပဲဆက်ဆက်မှုရှိတယ်ဆိုရင်လည်းအမြတ်ပေါ့ညာကျေဆုံးပြလိုက်ပြီလားဘယ်သူမှမတွေ့ဘူးဆိုရင်တော့ဘာမှမဖြစ်ပါဘူးလာမယ့်တနည်းဝင်နေကျောင်းထဲဝင်မယ်ညရပြောဘူးရယ်စကားနဲ့ပြောရင်ငါဆက်စုတာမဟုတ်ပါဘူးเนาะစုံစမ်းတာဒါပေမဲ့စုံစမ်းရင်စုံစမ်းရင်ထပ်တည်တာတွေကတော့ငြင်းငြင်းတဲ့အတိုင်းပဲဟာခုညရရောက်နေတဲ့အကြောင်းမှဖြစ်နေတယ်မဟုတ်ဘူးညရလည်းဒီရန်ကအကြောင်းအကြောင်းမှဖြစ်ခဲ့ပါဖြစ်ပြန်ကြတော့တော်နေမှစဉ်းစားတာဆရာမတယောက်တွေ့လိုက်ရတာပြီးတော့သတိလန့်ပြီးဖျားကြတာဒီပုံနိစ္စတယ်เนี่ยคุณตบเลยอ่ะดูๆลงไปตีล่ะว่าติเสียมาเดียวเนี่ยสภาษะเมียนตีล่ะแกตัวไอ้เจ้าก็ไม่ปกป้องดูเบ็ดสนสภาอะกูก็เอาโหลไปช่องเลยโดนไปล่ะลงไปตัวเนี่ยอ่ะแล้วไอ้อะห่าก็ไปตีจริงอะกูไอ้โหลนี่ชื่อไม่เหรอวะสวยดูบลูเพียชินไหลเลยบาเสร็จไปตัวเลยงารู้ตีอ่ะอ่ะพี่ก็ညာတော့တဲ့ခုကထောက်ပြရမယ်ချင်ပါဘယ်ဘက်မှာပါရှင်လဲကျွန်တော်အရေးတကြီးပြောစရာရှိတယ်ဟုတ်ကဲ့ပညာရေးမှူးကြီးခေါ်ရဆိုလို့ဖြူလို့လည်းဘာမှဖြစ်လဲလို့စိတ်ပူနေရပါရှင်ဆရာမတို့နဲ့တော့တိုင်းရိုက်မသက်ဆိုင်နေပါဘူးဒါပေမဲ့ဆရာမတို့ကြောင်းနေတော့စိုင်းနေဆရာမကျွန်တော်အရှိမတော်ကတော့တည်င်းတက်တက်ကြာခဲ့ပြီလေဒါပေမဲ့တည်င်းတူတွေကောလာဟာလာတွေကျွန်တော်ထင်ခဲ့ပြီအခုတော့ကျွန်တော်ကလက်ခံရမှာဖြစ်နေဘာများပါလိမ့်ရှင်ကျွန်တော်ပြောပါမယ်ကြောင်လုံးမှာရှိရဲ့ဆရာမတွေလေဟာဆရာမတို့ကျွန်တော်ရွေးပြီးခေါ်လိုက်တယ်ဆိုတော့ဆရာမတို့ဟာကြောင်သားမိဘတွေရဲ့လှူလားချက်တိုင်းလှုပ်တင့်လှုပ်ထိုက်တာပေါ့လှုပ်ဖို့စံနာရှိတဲ့သူတွေလို့ကျွန်တော်ပြန်ကြားထားလို့ပဲဟုတ်ကဲ့ပါပညာရေးမှူးကြီးကျွန်တော်တို့ကြောင်ကောင်းဖို့အတွက်ပဲပြောပါခင်ဗျာကျွန်တော်ဆရာမတို့ကြောင်ကိုစစ်ဆေးလာတဲ့နေရာကျွန်တော်တို့အုပ်စုလိုက်တပ်ပုံစုရိုက်ခဲ့တာဆရာမတို့မှတ်မိအောင်ပါအဲ့တဘုံကိုကျွန်တော်ကိုယ်တိုင်တောင်းပူခဲ့တာတစ်မျိုးလုံးအော်တောင်းနေမဖြစ်အောင်တော့အဲ့ဒီကတ်ကိုကျွန်တော်ပြန်ဖြတ်ခဲ့တယ ကျွန်တော်တို့တကယ်ပဲတခုခုလုပ်ဖို့လိုပြီးထင်တယ်
ta kaisa shi lo. Ho. Di lo ba shi o. Chima name ya mu jwa sui ba. Ho, tu ya chima camera ma mu saung ma. Ho. Ho. Chima ru wa chu san san phie ya dui chang ya wi. Ma tan yu shin ga dui ya pi lo YouTube channel ma tin ja ba. A la di chang ne pat ta pi lo sai ma sa di shi lo ba. Di chang ma. Tu chang ma ba shi lo. Ho. A ku ro ba ma ma shi ba o ya.အရင်ကတော့ရှိခဲ့ဘူးလေလို့ကြားဘူးလို့ပါဒီကြောင်းမှာဟိုတဘာဝလုံးဖြစ်ရမျိုးတွေဖြစ်ခဲ့ဘူးလေလို့ပြောကြပါတယ်ဘယ်ကနေဘလို့စပြီးတော့ဘလို့ပြန်ဖြည့်ရှင်းလိုက်ကြလဲဆိုတာကိုသိချင်လို့ပါဟုတ်ပါရဲ့ရှင်ကျွန်တော်တို့သိချင်တာလေးတချို့မေးကြည့်အောင်ပါပဲဟိုကျွန်တော်ပြန်တင်ပြရတဲ့အခါမှာအကိုနာမည်ကိုမထည့်စီချင်တယ်မထည့်ပါဘူးပြူရိုက်တယ်ပဲဒီကြားမှာအရင်ဖြစ်ခဲ့တဲ့ကိစ္စတွေစိတ်ဝင်စားတယ်ဝီကြည့်ချငเจ้ามาทุซันเนี่ยผิดไปผิดแค่อ่ะတော့အမှန်ပါပဲဖြစ်တော့မှာလဲဘာကြောင့်ဖြစ်ခဲ့မှမသိခဲ့ဘူးဘဒူးမှာလဲတားလို့မရခဲ့ဘူးတော်တော်ကြောက်ဖို့ကောင်းခဲ့တယ်အဲ့တော့ကျွန်တော်လင်မယားအဒီเจ้ามาဈေးရောက်နေကြတော့မရှိသေးတယ်ဆရာကြီးကတနာလို့ဆိုပြီးเจ้าဆောင်ကြီးရဲ့အိမ်မှာပေးနေခဲ့လို့ဒီเจ้ามาဖြစ်ခဲ့တဲ့များကိစ္စတွေအားလုံးကိုအနိကတိကွင်ရခဲ့။နောက်ဆုံးတည်ရဲလူကတည်အလုပ်ပြုတ်တဲ့လူကပြုတ်။နေပြောင်းချွတ်ခံရတယ်ပြောင်းခံပြီးတော့မှပဲဒီကိစ္စရရက်တန်သွားခဲ့တော့တယ်။ကျမသိရသလောက်ပြန်ပြောပြပါမယ你下次别碰了。嗯，碰一遍，别一不表，两毛没看家了。这家嘛，三毛都要抢了是吧？你让我对你家呗。那看你问我，三毛没有吸毒本身，现在出家了就掉了。三毛是因他来杀了。嘿，你呢？阿六皮包呢？打罗，三大姐嘛。မောင်လေခုမှလုပ်ဘူးလားဆောက်တွေထဲမှာရေးထားတဲ့အတိုင်းဆိုတကယ်နေလို့ရမှာတည်ကြပါလားမောင်စိတ်ပူစရာမရှိပါဘူးကွာမောင်မင်းတို့လည်းအရှင်းမို့အဲ့ဆရာမောင်နဲ့ထုတ်လိုက်နိုင်ပြီဆိုလို့ရှိရင်ငောက်တော့အမြင်မှုတစ်ခုပဲငါတို့တက်နေအကြောင်းတော့ငောက်တော့ဆုံးသွားတယ်ကျောင်းမှာဆရာမတယောက်မချုပ်ပဲချောင်းလင်းလင်းတဲ့တည်င်းကတယောက်ပြီးတယောက်ပြင်းနေလာခဲ့တယ်။ထူးဆန်းတာတကူကကျမတို့ကျောင်းမှာဘယ်ဆရာမမှကွေလွန်ခဲ့တာချင်းမရှိဘူး။အဲ့ဆရာမကိုတွေ့တွေ့လာကြတာပဲ။တချို့ကလည်းဒါအကျောင်းကိုတိုက်ခိုက်ခြင်းလို့
မကောင်းတဲ့အကျင့်စီတွေစီရင်တွေနဲ့လောက်တာလို့ပြောကြတယ်တချို့ကလည်းမယုံကြဘူးတနေ့အဲ့ဖြစ်ရတွေကိုကိုနီကိုဟန်နဲ့ဖြည့်ရှင်းဖို့စူးစမ်းရတာလည်းအရန်ကြောက်စရာကောင်းတဲ့အဖြစ်တွေဖြစ်လာခဲ့တယ်
เอ็งย่าเอ็งเนี่ยมาเจอลูกเรียอาลงไม่รู้มันมีมีอะไรเนี่ยแต่เนี่ยเว้ยพี่ต้นนายเรียนปีต่อไปอ๋อเอ็งยังจำตัวเลยอ่ะไม่ดูเนี่ยมาเลยตัวมันแข็งอ๋อไม่ดูว่ามาเลยสกามันเปลี่ยนอ๋อจ้างอะไรมาแล้วอ๋อน้องสาวตัวเกลือนตัวเล็กทีเว้ย ยาตัวชาจีไรอาพี่รู้อะไรบ้างไม่รู้ดีฟองป้าน้องส่งตัวแกไปอะไรเนี่ยมั้งเจ้าเสียยอมแบบว่าชาบกับเราบ้างเนี่ยเราตอนนี้อะไรเป็นอย่างไรสายป้าที่มานี่แกไม่รู้จีบยาบุกเอาเนี่ยตรีอุทานป้ารู้ที่จะนอนที่ยาบัวดีฟองยามัว เราโดนอะไรบ้างภาษาพี่ตัวอะไรไม่ได้น้องสงจ้างจีเลยเนี่ยเบี้ยงตัวแกเลยไอ้เช่นจะมาลุ่มเลี้ยงจ้างมาเสียงเลยเดี๋ยวสีเดียวกันบ่เสียงไม่ใช่อะไรหนักไปจ้างสาวจีเลยไม่ใช่หรอกเด็กเบี้ยงอะไรจ้างเสียงมาเยอะจะมาลุ่มจ้างสาวพี่เนี่ยขังแกได้ไหม ได้ใส่หน้าไปแล้วเราไม่ตีเจ้าเสียยังจ้างเราเลยไอ้ที่ดูเช่านั่นแหละแต่ที่ไหนมันจ่ายอะไรเจ้าเสียยังเนี่ยมีอะไรคุกคุกซะซะชีวิตอะไรไอ้เราไปดูมาตีเจ้าเป็นอะไรกิจการทุกคนมองไปบุคลิกมาเลยส่งตัวไปหน้าไป
cháu mà ăn lụt ra này luôn đó, chú tao làm như thế phi em phi mà không, chỉ mong là thi thể bụi không mà nó kêu này โอเคโอ้อคูลาวตีกวนยาเว้ยเจซุอมายิตะมาเลยရှင်โหได้ชุบนี่เลยสู้อ่ะมูจ๋ารู้คว้นผู่ป่าวโหตะเกลุจุตั้วดาบ่ฮู้ซอยอะดิจ้องเสียอีเปียงตั้วได้นอกกูไล่ป่าตั้วได้ลูกเปียวลูกยาบ่เนาะหละดาแลผิดไหนน่ะเว้ยตีจริงไอ้จ้องจีนอกเปียงตั้วได้จ้องกูไล่ไปซ้อมซ้ําจีบ่ Pecah ni. Ata kacau, minkong.